အားလုံးပဲမင်္ဂလာပါကျွန်တော်စိန်မန်းပိုင်းရှိုးကကိုထွန်းလင်းပါဒီနေ့ကျွန်တော် HDR brake လေးနဲ့မိတ်ဆက်ပေးမယ်ပေါ့နော် HDR brake လေးရောင်းပေးမယ်ပေါ့ HDR brake လေးကျွန်တော်တစ်ချက်ကြည့်ပေးမယ်ဒီကောင်က Shimano series ထဲမှာ HDR M9100 အမြင့်ဆုံး series ပေါ့နော် lightweight အဖြစ်ဆုံးပါကျွန်တော်တစ်ချက်ပြပေးမယ်တော်တော်လေးလှပါတယ် Okay ဒီကောင်လေးကတော့ lever ကိုင်းလေးပေါ့ဒီကောင်ကရှေ့လီဗာကိုင်းကကာဗွန်လီဗာကိုင်းလေးနဲ့ M9100 ဆိုတဲ့နောက်မှာတသိပ်ပါတယ်ပြီးရင် Hut Hound ဆိုတဲ့တသိပ်ပါတယ်lightweight အဖြစ်ဆုံးပေါ့နော်ဒီကောင်လေးပြီးရင်ကျွန်တော် kg ဘယ်လောက်ရှိလဲဒီ brake တစ်စုံကိုကျွန်တော်ချိန်ပေးမယ်ဒီကောင်ရှေ့ကကျိုးအရှည်က 1000 mm ရှိမယ်ဗျနောက်အိုးလေးတစ်ချက်ပြပေးမယ်ဒီကောင်ကတော့နောက်ပေါ့နောက် brake ပဲပေါ့ဒီကောင်ကတော့ 1900 mm ရှိမယ်ကျိုးကမြင်ရနော်ဒီဇိုင်းကာလာအနေထားတော်တော်လေးမိုက်ပါတယ်ဗျာဒီကောင်လေးကဈေးနှုန်းလေးကတော့18သိန်းခွဲပါ18သိန်းခွဲပါ HDR brake upgrade လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့စိန်မန်းပိုင်း shop ကိုဆက်သွယ်ပြီးတော့တစ်ခါတည်း test တင်ပြီးတော့ upgrade လုပ်လို့ရပါတယ်kg လေးကတော့အခု 0.22 kg ပေါ့နော် weight တော်တော်လေးပို့တဲ့ထဲမှာပါပါတယ်ဟိုမြင်ရလားမသိဘူးဗျ HDR brake လေး18သိန်းခွဲပါဒီကောင်လေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့စိန်မန်းပိုင်း shop ဖုန်းနံပါတ်4438633331ကိုဆက်သွယ်ဝယ်ယူနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်